ဟယ်လိုမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းစီယာလေးဆီယာငယ်ရဲ့2023ခုနှစ်5လပိုင်းမေလအတွက်တလတာဆောင်းရရှောင်းရ2000ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာခွန်တဲ့သားလေးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ဒီ audio ကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးသွားအားပေးသွားကြပါလက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောခွန်ရသားသမီးမိတ်ဆွေပေါင်းချစ်မိတ်ဆွေချစ်ပရာပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမော်ကောင်းတောင်းပေးလိုက်ပါရခင်ဗျာ။ကဲအခုဆက်လက်ပြီးတော့ရှမ်းစရာလေးဆရာငယ်ရဲ့2023ခုနှစ်မေလအတွက်တလာတာဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။အခုတခါဆက်လက်နားဆင်ရမှာကတော့ဂျာစာပရိသတ်သမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။ယခုတခါတော့ဂျာစာပရိသတ်သမီးတွေလည်းဖြစ်ပါတယ်။2023မေလငါလာပိုင်းအတွင်းမှာဂျာစာပရိသသမီးတွေအားလုံးဂျာစာပရိသသမီးတွေရဲ့စိတ်ထဲမှာမိတ်ဆွေတို့ဟာမိမိတို့ရဲ့စိတ်ထဲမှာအရာရာကိုစုံဖြတ်ချက်တွေစိတ်ထဲမှာဒေါသတွေဖြစ်တည်နေတာမျိုးစိတ်တိုင်းမကြတာမျိုးလုပ်ငန်းနဲ့ပတ်သက်လို့အခြေအနေနဲ့ပတ်သက်လို့အရာရာကိုစိတ်တိုင်းမကြစိတ်အလိုမကြအားမရတော့စိတ်တွေဖြစ်နေပါတယ်လူငယ်တွေအိမ်ကောင်ကြီးတွေအခြေအနေတွေမှာဆိုရင်နည်းနည်းလေးစိတ်ထဲမှာတဏှာစိတ်တွေမရနေပါတယ်ဘယ်လိုဆိုင်ပြဖို့လိုအပ်ပါစိတ်ထဲမှာလက်ရှိလအတွင်းမှာငါးလပိုင်းအတွင်းမှာကဲရှင်းပြကြပါအောင်ရှင်းတဲ့သူတိုင်းဆရာလို့ရုပ်ချောကြပါစေနော်ဟုတ်လားဂျာစာပရိသသမီးမိတ်ဆွေများအနေနဲ့ငါးလပိုင်းအတွင်းမှာမိတ်ဆွေတို့ဟာအထူးသဖြင့်အရာရာကိုမိသားစုနဲ့ပတ်သက်လို့အိမ်တွင်းရေးနဲ့ပတ်သက်လို့အဆအဆအရာရာစိတ်ထဲမှာအေးချမ်းမှုကိုအလိုရှိနေတော့ကာလဖြစ်ပါတယ်အစင်မပြေမှုတွေကနေအစင်ပြေအောင်မြင်ချောမွေပြီးတော့မချမ်းသာခြင်းနေပါစေဆရာရဲ့အေးအေးချမ်းချမ်းနဲ့အေးအေးဆေးဆေးလေးနေခြင်းနဲ့ဆိုတဲ့ဆန္ဒတွေဖြစ်နေပါတယ်ခင်ဗျာထို့အတူပဲကျမကြီးနဲ့ပတ်သက်လာတဲ့အခါသွားတဖုံးနဲ့ပတ်သက်တော့ကျမကြီးအသွေးအသားသွေးတို့သွေးတက်စာလေးတွေကိုတော့ဂယုဆိုင်စင်ခြင်းပေးဖို့လိုအပ်ကြောင်းနဲ့အစစ်အမြစ်ဒုံညင်ကြိုက်ခဲတာမျိုးနော်ဒါမျိုးလေးတွေအလေးချဖြစ်တတ်တဲ့ကျမကြီးလေးတွေကြိုက်ခဲနာကျင်ရတာမျိုးလေးတွေရှင်တုံပန်းတို့ဖြစ်ရတပါလေဂယုဆိုင်ပေးဖို့လိုအပ်ပါတယ်တိုးတော့ဆူဆူဝါဝါမရှိလာပါဘူးဆရာကြီးနမီခေါ်ပြပါတယ်ဆိုင်ထပ်အောင်ထို့တူပဲဂျာစာပရိသသမီးရဲ့အနေနဲ့လက်ရှိမှာငွေကြေးကန်နဲ့ပတ်သက်လာတဲ့အခါမှာသားသမီးကြောင့်ငွေကုန်ကြေးကြများရတာမျိုးတွေခရီးသွားကိစ္စတွေကြောင့်ငွေကုန်ကြေးကြများရတက်ပြီးငွေကြေးနဲ့ပတ်သက်ရင်ဝင်လာတဲ့ငွေဟာထွက်သွားသောငွေနဲ့ဒါရလီအရှုံးကျနေပါလေ။ဒါကြောင့်ငွေမမြဲသောကာလငွေမမြဲတဲ့လဖြစ်တဲ့အတွက်မိတ်ဆွေတို့လက်ထဲမှာငွေကြေးနဲ့ပတ်သက်လာရင်ဝင်လာရင်ပြန်ပြီးတော့ရင်းနှီးလိုက်ပါဒါကအကောင်းဆုံးဖြစ်ပါလိမ့်မယ်။ဂျာစာပရိသသမီးတွေဒီရလအတွင်းမှာငွေကြေးနဲ့ပတ်သက်ရင်ငွေဟာအိတ်ထဲမှာခုန်ခုန်ထွက်ရှင်နေသောကာလဖြစ်တယ်။အမလီခိုင်စာသွားကြိုက်နေတာလေအမလီပြန်ဖြစ်ရလိမ့်။နော်ဆိုတော့တို့တူဂျာစာပရိသသမီးတွေအနေနဲ့လက်ရှိဒီလအတွင်းမှာဆိုလို့ရှိရင်အထူးသဖြင့်ခရီးသွားလာမှုကိစ္စတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်။ယာရုလုပ်ငန်းကင်ကန်ကိစ္စတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်။သားသမီးကိစ္စအလှပအရေးယာကိစ္စတွေကြောင့်ငွေကုန်ကြေးကြများရတတ်ပါတယ်။မိမိရဲ့ရှစ်တော်သူမြန်လို့တော်သူဇနီးမယအိမ်တော်ဘတ်တွေကြောင့်လည်းငွေကုန်ကြေးကြများရတတ်ပါတယ်။ဒါကြောင့်ဂျာစာပရိသသမီးတွေအနေနဲ့ငွေကြေးနဲ့ပတ်သက်လာရင်ကိုကလက်ထဲမှာကြွားဝါတာမျိုးထက်ချိတဲ့ငွေကိုတခုခုမှယင်းဒီလှုပ်ဆောင်လောက်ကင်လိုက်တာကပုံမူအားသာကောင်းမွန်စီပြီးတော့ငွေဟာလက်ထဲမှာထားရင်အเจ้าမျိုးမျိုးနဲ့အိတ်ပေါက်နဲ့ဖားကောက်တယ်လို့ဝင်ငွေနဲ့ထွက်ငွေဟာဝင်လေနဲ့ထွက်လေကဲ့သို့ဖြစ်နေတော့ညလေအာနာပါနရှုရင်ဝင်လေထွက်လေရှုရင်တရားရနိုင်ပေမဲ့ဝင်ငွေထွက်ငွေဖြစ်နေတဲ့အတွက်ဖြစ်ပါလေတို့တူပဲဗတိပဟုဘေဒင်ဗေဒစံကြံတရုပ်ဆောင်အမှုပညာထင်ပေါ်ကြော်ကြားမှုလုပ်ငန်းတွေနဲ့ပတ်သက်ရင်အင်မတန်အားသာကောင်းမွန်စီပါလေအထူးသဖြင့်နိုင်ငံခြားခရီးသွားကိစ္စတွေမှာရှေ့တိုးဆောင်ရွက်ရအောင်ပါတယ်။ passport လုပ်ငန်းတွေ၊ visa လုပ်ငန်းတွေကျေးဇူးတင်ပါတယ်ကိုဆိုင်ထအောင်ဆရာဝတ်တဲ့တိုင်းကြားလိုက်ပါတယ်။ passport လုပ်ငန်းတွေဆနာလို့ပေါ့ခရီးသွားလာမှုပကြီလုပ်ငန်းနိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးတွေရေရှားမြေရှားသွားရန်ဆုံးဖြတ်ထားတဲ့မိတ်ဆွေတွေနဂိုကအစီအမပြေသောမိတ်ဆွေတွေဒီလအတွင်းမှာရှေ့တိုးဆောင်ရွက်ရန်အင်မတန်အားသာကောင်းမွန်တော်လာဖြစ်ပါတယ်။ဒါကြောင့်ရှေ့တိုးလှုပ်ဆောင်ဆောင်ရွက်စေလိုပါတယ်။တနည်းအားဖြင့်မိတ်ဆွေတို့အနေနဲ့အရာရာကိုရှေ့တိုးဆောင်ရွက်ပြီးတော့လော်လော်နဲ့စိတ်တက်မကြပဲနဲ့စိတ်ထဲမှာလော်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 ဝုန်းဝုန်းတိုင်းတိုင်းအလင်းစလိုဆုံးဖြတ်တာမျိုးတက်မိမိကိုယ်တိုင်တီတီငိမ့်ငိမ့်နဲ့အရာရာကိုရင်ဆိုင်ရင်အမားကိုတော့အမှန်ဖြစ်နိုင်တော့လားဖြစ်တဲ့အတော့မိမိအပေါ်မှာအပြစ်မြင်ဆုံးဖြတ်တာမျိုးတွေတော့တီတီငိမ့်နဲ့ဆုံးဖြတ်တိုက်တယ်မထင်မှာပဲထူးခြားကောင်းမွန်လာမယ့်ကာလဖြစ်တဲ့အတော့ဆုံးဖြတ်ချက်တွေရှာတဲ့အခါကိုကိုကိုတီငိမ့်အောင်စူးစမ်းပြီးမှဆုံးဖြတ်ချက်ရှာစီလိုပါလေစိတ်ထဲမှာစက္ကနဲပေါ်လာတာမျိုးတွေဝုန်းဝုန်းတိုင်းတိုင်းဆုံးဖြတ်တာမျိုးတွေသိကြတဲ့ဂျာစာပရိတွေအဲ့ဒါဆိုလွဲဖို့လွဲပြီးဂယုဆိုင်ပေးဖို့လိုအပ်ပါတယ်။ယာရုလုပ်ငန်းကင်ကန်တိုးနိုင်ပါလေ။ယာရုပြောင်းရွှေ့ရတာမျိုး
ယာရုတက်တာမျိုးယာရုတိုးတာမျိုးတွေကြားရမယ့်ကာလဖြစ်နေတယ်။နဘောကတာသမီမရှိသူတွေတာသမီစုပန်ထားသူတွေတာသမီရရှိပိုင်ဆိုင်မဲ့လတာသမီရရှိမဲ့နှစ်ဖြစ်ပါတယ်။ပုဂ္ဂိုလ်ကောင်းပဋ္ဌာန်းဆက်ကောင်းတွေရဲ့အကူအညီများစွာရရှိမဲ့လမျိုးလည်းဖြစ်ပါတယ်ခင်ဗျာ။အထူးသဖြင့်ရှင်နှချောင်းအဝင်မကောင်းပါဘူး။ဒါကြောင့်ရှင်နှချောင်းအဝင်မတော်ရင်ပြဿနာဖြစ်တဲ့အတွက်မိတ်ဆွေတို့အနေနဲ့ငွေကုန်ကြေးကြအများရတတ်ပါတယ်။အထူးသဖြင့်မိတ်ဆွေတို့ကဒီရက်လာအတွင်းမှာငွေကြေးကံနဲ့ပတ်သက်ရင်ဆနငွေမမြဲပေမဲ့လုပ်ငန်းကိုင်ငန်းတိုးချဲ့လုပ်ကင်လို့သလားတကယ်ကိုရှေ့တိုးလုပ်ဆောင်ပါထို့တူပဲမိတ်ဆွေများအနေနဲ့စပ်ပစ္စည်းကိစ္စတွေဝင်လာတတ်ပါလေကောင်းပါလေအကျိုးပေးပါလေစတင်လုပ်လို့သလားယင်းဒီလုပ်ကင်လို့သလားအကျိုးပေးပါလေထို့တူပဲအယောင်ဝင်နဲ့ပတ်သက်လို့ယာရုလုပ်ငန်းနဲ့ပတ်သက်လို့ဝန်ထမ်းနဲ့ပတ်သက်လို့တိုးချဲ့လုပ်ကင်တိုးအောင်မြင်လိုက်လို့ကောင်းတယ်။စတူလုပ်ငန်းတွေအစုချေရလုပ်ငန်းတွေပေါင်းစုလုပ်တာမျိုးတွေကိုပိုင်လုပ်တွေလုပ်တာတွေအသက်စတင်လုပ်တာတွေအကျိုးပေးပါတယ်။အလုတ်ချာနေတဲ့သူတွေအလုတ်တွေရရှိစေနိုင်ပါတယ်။ကိုပိုင်လုပ်ငန်းအရာရာကိုရရှိအောင်ဖွန်တောက်အောင်အရာရာကိုစူးစမ်းရုံးကန်လို့ရတယ်။တခုပဲကယူဆက်ရမယ်။ခကြီးသွားကိစ္စတွေမှာငွေကုန်ကြေးကြအများရတတ်ပါတယ်။ငွေကြေးကိစ္စတွေမှာစေတနာဝေဒနာဖြစ်တတ်ပါတယ်။ငွေကုန်ကြေးကြအများရတတ်ပါတယ်။လူငယ်တွေအရှိရေးမှာအရှိရေးနဲ့ပတ်သက်လို့ငွေကုန်ကြေးကြအများရတတ်ပါတယ်။အရှိရေးနဲ့ပတ်သက်လို့ငွေကြေးအကုန်ကြအများရတတ်ပါတယ်။ထို့တူပဲအထူးသဖြင့်လူမှုရေးကိစ္စတွေမှာမလို့အဖဲငွေကုန်ကြေးကြအများရတတ်ပါတယ်အဆွတ်အစွဲရိုးစုပ်ခံရတတ်ပါတယ်ပတ်စံပစ္စည်းတန်ဖိုးရှိတဲ့ပစ္စည်းတွေအထာမမားစေနဲ့ပျောက်တတ်ပါတယ်တကူကူခံရတတ်ပါတယ်ပဲယူဆိုင်ပါသာသမီကိစ္စတွေငွေကုန်ကြေးကြအများရတတ်ပါတယ်သာသမီတွေရဲ့အရှိရေးကိစ္စမေတ္တာရေးကိစ္စပညာရေးကိစ္စတွေကြောင့်လည်းငွေကြေးအဖက်မတင်ဖြစ်တတ်ပါတယ်သို့တော့အဆက်ဆက်အရာရာဂျန်နာတွေအားလုံးကောင်းတာပေါ့အိမ်တော်ကြီးနဲ့ပတ်သက်လာတဲ့အခါလဲဟောဆူဆူဝါဝါမရှိပါဘူးအိမ်တော်ကြီးအဆင်မပြေရင်သာသမီကိစ္စလေးနဲ့ညှိနှိုင်းရင်းနဲ့အဆင်မပြေတာမျိုးငွေကြေးကိစ္စနဲ့ပတ်သက်ရင်ပြောဆိုရင်လည်းအဆင်မပြေတာမျိုးပါလို့ကျန်တာဆူဆူဝါဝါမရှိပါပါဘူးဒါပေမဲ့ဂျာစာပလီတရက်ကာလအတွင်းမှာဆွေမျိုးသားချင်းတွေအိမ်မလာရလို့စိုင်းပုတ်တက်ထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်ဆွေမျိုးသားချင်းတွေစိတ်တော့ကပေးရတပါတယ်စိတ်ညစ်တက်ပါတယ်ဆွေမျိုးနဲ့ပတ်သက်ရင်ရွှေရှိငွေရှိမှအမျိုးတော်တယ်လို့လည်းမှတ်ထားပါဗျာနော်ဒီလိုလေးပဲပြောချင်တာကျန်တာကောနော်ကောင်းပြီကျန်တာတွေကဘာတွေကြိုးပြီးလဲလုံငန်းရာတို့တိုးတက်နိုင်ပါတယ်အလုံချာနေတဲ့သူတွေအလုံတွေရရှိစေနိုင်ပါတယ်နေရာထိုင်ခင်း OA ချမ်းမြေဝင်လာတတ်ပါတယ် OA ချမ်းမြေဆောက်လို့တဲ့သူတွေငကောက OA ချမ်းမြေနဲ့ပတ်သက်လို့အစ်စ်ချက်တွင်လို့တဲ့သူတွေရပ်တန့်နေတဲ့လုပ်ငန်းတွေငကောကနားထားရတော့လုပ်ငန်းတွေအလုံဟောင်းတွေအလုံတစ်တွေအရာရာရှိတိုးဆောင်ရအောင်ကောင်းပါတယ်ရောင်းကုန်ဝယ်ကုန်တွေလုပ်ငန်းတိုးချက်အစ်စ်စတင်လို့အရာရာအားလုံးကောင်းတယ်ဒါပေမဲ့ငွေမရှိပါနဲ့ငွေရှိရင်ဆုံးပါပါခင်ဗျငွေမရှိပါနဲ့ငွေချင်းရင်ဆုံးမှာဖြစ်တဲ့အတွက်ငွေကြေးကိစ္စတွေမှာပြက်ပြက်သားသားဆုံးဖြတ်ပေးဖို့လိုအပ်ပါတယ်ခင်ဗျာနောက်တစ်ခါချက်ကအထူးသဖြင့်ညီကောင်မောင်နှမတွေနဲ့ပတ်သက်လို့မိသားစုနဲ့ပတ်သက်လို့အိမ်တွင်းရေးနဲ့ပတ်သက်လို့ငကောကအဆင်မပြေသူတွေလက်ရှိမှာအဆင်ပြေအောင်မြင်တည်တော်အောင်လှုပ်ဆောင်လို့ကောင်းသောကာလဖြစ်ပါတယ်။မထင်မှဖဲနဲ့ထီပေါက်တယ်လို့ငွေကြေးအလုံးရင်းနဲ့ဝင်လာတတ်ပါတယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့ဟုတ်လားဟိုမိမိတို့အနေနဲ့အရာရာကိုကြာစာပြီးသားသမီးတွေရမိတ်ဆွေတို့အနေနဲ့ဒီရလာအတွင်းမှာဆိုလို့ရှိရင်တော့ကန့်ဆန်းဖို့လိုအပ်ပါတယ်။မိတ်ဆွေတို့ဟာထူးထူးခြားခြားဒီလာအတွင်းမှာဒေဝိသားသူစုံပြီးသားသူကိုစွဲ၍မတ်တော့အိမ်မှာမျိုးရှိရင်ထူးထူးဆန်းဆန်းထူးထူးခြားခြားထီထိုးတာမျိုးကန့်ဆန်းတာမျိုးလုပ်ကြည့်ကြည့်လိုက်ပါကံကောင်းမှုနဲ့အောင်မြင်မှုတွေရရှိစေပါနဲ့အလုတ်တက်ပြောင်းလို့ရပါတယ်အလုတ်ပြောင်းလို့ရပါတယ်အဆင်ပြေအောင်မြင်တိုးတက်လာပါလိမ့်မယ်အရာရာကိုလက်ရှိကာလမှာမိမိတို့အနေနဲ့အိမ်ဆောင်ဘက်တွေအိမ်ဆောင်ရေးတွေမှာအထူးသဖြင့်အိမ်ဆောင်ရေးနဲ့ပတ်သက်လာတဲ့အခါမှာမိမိတို့ဂယုဆိုင်ရမှာကအမျိုးသမီးကိစ္စတွေဂယုဆိုင်ပါတပုတ်လေးလွင့်ရိုးစွတ်စွဲခံရတတ်ပါတယ်အထူးသဖြင့်မိမိတို့ရဲ့ဟာလာကိုကတော့နေတာရိုးရိုးပဲဒါပေမဲ့လူမှုရေးအတိုက်ခိုက်တွေရွဆွဆွဆွဲတာမျိုးတွေအဲဟိုစနောက်တာမျိုးလေးတွေဟောသူများအိမ်တော်ရေးနဲ့ပတ်သက်လို့တပုတ်လေးလွင့်အရှုံအချင်းဖြစ်တတ်ပါတယ်ဘယ်ယူဆိုင်စင်ကြပေးပါကြာစာပလေးတွေအနေနဲ့အိမ်တော်ရေးနဲ့ပတ်သက်လို့တော့လူမှုရေးနားလည်မှုလေးတွေချစ်တတ်တယ်ဆိုတဲ့အကြောင်းဆရာကပြောလိုပါတယ်ဒီရက်လာအတွင်းမှာကြာစာပလေးသားသမီးတွေအကျိုးပေးအားသာစေတော့အယောင်ဟာဆိုလို့ရှိရင်တော့အဝါရောင်အပန်းရောင်အနှစ်ရောင်အကျိုးပြုပါတယ်အကျိုးပေးတဲ့အရာဟာအနောက်တောင်ရက်နဲ့တောင်ရက်ဖြစ်ပါတယ်အကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့တစ်ကဏ္ဍသုံးကဏ္ဍလေကနာခုနှစ်ကနန်းဟာအကျိုးပေးပါတယ်အထယ်လေးလဲဆင်ပေးပါတယ်နော်အကျိုးမပေးအားနဲ့စီတဲ့ကနန်းကနှစ်ကနန်းနဲ့ရှစ်ကနန်းဖြစ်ပါတယ်ဂယုဆိုင်ဆင်ကျင်ပေးရမယ့်အကြောင်းကတော့ကြက်သွေးရောင်ဖြစ်ပါတယ်အကျိုးပေးအားသာစီတဲ့နေသားတွဲဖက်လှုပ်ဆောင်လို့တဲ့နေသားတွေအနေနဲ့ဆိုရင်တော့စနေအင်္ဂါသားသမီးတွေနဲ့စနေအင်္ဂါသားသမီးတွေနဲ့တွဲဖက်လှုပ်ရင်ကောင်းမှာပါတယ်ထို့တူပဲမိတ်ဆွေတို့အနေနဲ့အရာရာကိုအရေးကြီးတဲ့လုပ်ငန်းတွေတွဲဖက်လှုပ်ရင်မတင်တော့နေနာအနေနဲ့တနင်္လာသားသမီးတွေနဲ့တွဲဖက်လှုပ်ရင်အားနဲ့စိတ်ညစ်စေပါတယ်အဆက်ဆက်အရာရာလူငယ်တွေအရှိရေးမှလည်းကြာစာပလေးတွေဘယူဆိုင်ပါငွေကုန်ကြေးကြအများရတတ်ပါတယ်သမီးကြီးစားနဲ့ပတ်သက်လို့ဟောငွေကြေးနဲ့ပတ်သက်ရင်သမီးကြီးစားနဲ့ပတ်သက်လို့အဖက်မတင်ငွေကုန်ကြေးကြအများရတာမျိုးလေးတွေဂယူဆိုင်ပေးပါငွေကြေးနဲ့ပတ်သက်လို့ချစ်သူသမီးကြီးစားရဲ့အဆင်မပြေမှုတွေကြောင့်ကိုကိုတိုင်းလိုက်လံစိုက်ပြီးအလုပ်ပေးကြရတာမျိုးလေးတွေကြုံရတတ်ပါတယ်ဆိုတော့လူရအောင်မှုပြုမှုဆောင်ရွက်တိုင်းမှာအဆအဆအရာရာအောင်မြင်အဆင်ပြေစေရန်ကြာစာပလေးသားသမီးတွေဟာမိတ်ဆွေတို့အနေနဲ့မျက်စွာဖျားမှဟာလား
တောက်ရီနှစ်ခွက်လူတန်းပြီးလိုရစုတောင်းမှာအစီပြပါမယ်အဋိဌံပြုလို့တဲ့ဇာစာပရိသတ်သမီးဓမ္မမိတ်ဆွေများအဋိဌံဝင်လို့တပဆိုရင်တော့ဒီရက်တလတာလို့အောင်မြင်အစဉ်ပြေစင်ညာလို့ငါအဋိဌံပြုလို့တဲ့မိတ်ဆွေတွေအနေနဲ့ဘဂဝါဆိုသောပတိကိုတနေ့ကို၄ပတ်လုံးနဲ့12ရက်တည်တည်အဋိဌံပြုပါအစိုးရပျောက်ကင်းပြီးအကောင်းကြီးရရှိလာပါလိမ့်မယ်ကောင်းမွန်အားသာတိုးတက်ပြီးတော့အခက်အခဲအကြအတဲတွေလိုရကိုဒီကိစ္စကြီးအစဉ်ပြေမှအောင်မြင်မှအကြံစီတွေထမြောက်ဖို့အတွက်ဆိုရင်မိဆက်ရညောင်ပင်ကကြည့်တဲ့ရုပ်ကစုံနာမည်ကြီးကိုကွန်းရတရားလှူဒန်းပြီးတော့နှုတ်ကနေဖွင့်ပြောဆူတောင်းလာရင်အကြံစီတွေထမြောက်လာပါလိမ့်မယ်တလတာလုံးအောင်မြင်အစဉ်ပြေစီရအတွက်မိတ်ဆွေတို့အနေနဲ့တာရော့ကတ်မှာရှိတယ်เนาะတာရော့ကတ်မှာရှိတယ်ခြားကြည့်ပါအသေးပုံကိုဒါလေး၃ချောင်းစိုက်ထားတဲ့ကတ်လေးကိုစောင့်ပြီးတော့ဒီကတ်လေးကိုမိတ်ဆွေတို့ရဲ့ပတ်စံအိတ်အတွင်းတော့မဟုတ်လုပ်ငန်းအတွင်းမှာတလတာလုံးစောင့်လိုက်ပါကကံကောင်းမှုနဲ့ကံတရားတွေရရှိပြီးတော့အတိုက်အခိုက်အပြိုင်ဆိုင်တွေကင်းဝေးသွားပါလိမ့်မယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့ဒီကတ်လေးကိုအပြိုင်ဆိုင်အတိုက်ခိုက်နေကြတဲ့ကရုံးကန်လိုတဲ့မိတ်ဆွေတွေဒီကတ်လေးကို online မှာတားတော့ဆိုပြီးရိုက်ချလိုက်ပါနော်။အသေးပုံကိုအကယ်၍မချိရင်တော့ဖုံးလေးနဲ့ဖုံးထဲမှာဖြစ်စီစာရွက်လေးမှာအသေးပုံလေးဆွဲဒါလေး၃ချောင်းနော်ထုတ်လာလိုက်ပေါ့။ဒါကတော့လူငယ်တွေလူတိုင်းဆွဲတတ်မယ်ထင်ပါတယ်နော်။အသေးပုံကတော့ကျွမ်းမယ်ထင်တယ်။ဇေယတယောက်ပဲမကျွမ်း။အသေးပုံလေးကိုဒါလေး၃ချောင်းထုတ်ပြီးတော့နော်။အဲဒီအသေးပုံလေးကိုဒါလေး၃ချောင်းထုတ်ပြီးတော့အဲဆွမ်းတာလို့ပေါ့။ဒီလိုကတ်ပုံစံတန်လေးဆွဲပြီးတော့ဆောင်သွားပါ။ဒါဆိုရင်အဆင်ပြေအောင်မြင်ပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့ကြစားပရိသတ်သမီးတွေအားလုံးငှားလာပိုင်းတွင်မှာအဆိုးဆိုတာဘာလဲလို့မေးရတော့ယန္တနာစင်ကြောက်ဇေတောက်တိုင်းကစားနေ